င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်ရဲ့မေလ30ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ကချင်လွတ်လပ်ရေးတပ်မတော် KIA ကစစ်ဦးစီးချုပ်အသစ်ခန့်အပ်လိုက်ပြီးတဲ့တပြိုင်နက်ထဲမှာပဲစစ်ရေးအရအရေးပါတဲ့ကချင်နဲ့ရှမ်းပြည်အဆက်ကချင်ပြည်နယ်ထဲမှာတပ်မဟာအသစ်တစ်ခုကိုတိုးချဲ့ဖွဲ့စည်းလိုက်ပါတယ်။သတင်းလွှာတွေထဲမှာတော့မွန်ပြည်နယ်ဂျိုင်းမြစ်ဒေသကနေနေရက်ကိုပြန်သွားတဲ့စစ်ပေးရှောင်တွေဘလို့အခက်အခဲတွေနဲ့ကြုံနေကြရပါသလဲ။ခရီးနီပြည်ကြားကလာအုပ်ချုပ်ရေးကောင်စီ IEC ရဲ့ဒီမော့ဆိုမဲဆက်ကားလိုင်းကအကျိုးမြတ်ဘလို့ရနေပါသလဲဆိုတာနဲ့မေလာတတိယအပတ်ကစပြီးတော့စစ်ကောင်စီလက်အောက်ခံအကျဉ်းထောင်တွေမှာထောင်ဝင်စားပို့တဲ့စီမံစည်းကမ်းတွေကိုဘလို့မျိုးသတ်မှတ်လိုက်ပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုဆက်ပြီးသတင်းတွေကိုကျွန်မနဲ့ဒူဆိုင်မင်းကနေတင်ဆက်ပေးသွားမှာပါ။ကချင်လူလိုက်ရေးတပ်မတော် KIA ကရှမ်းကချင်ပြည်နယ်အစပ်မှာတပ်မဟာတပ်တစ်ခုထတ်တိုးဖွဲ့စည်းလိုက်ပါတယ်။အရင်ကကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းဒေသတွေထဲတပ်မဟာ10ခုထားရှိခဲ့ပြီး KIA အနေနဲ့တပ်မဟာ11ကိုထတ်တိုးဖွဲ့စည်းလိုက်တာဖြစ်တယ်လို့ KIA နဲ့နင်းဆက်တူတယောက်ကပြောပါတယ်။အခုအစ်စ်ဖွဲ့စည်းလိုက်တဲ့တပ်မဟာ11ဟာရွှေလီမြစ်ဝမ်းဒေသမှာဖြစ်ပြီးမန်ဝင်းကြီးဒေသမှာပုံဟိုပြုတ်ဖွဲ့စည်းထားခဲ့တယ်လို့လည်းဆိုပါတယ်။မန်ဝင်းကြီးဒေသကကချင်နဲ့ရှမ်းပြည်နယ်အစပ်နေရာမှာရှိပြီးရှမ်းမြောက်ရှိ KIA တပ်မဟာ3ခုနဲ့ကချင်ပြည်နယ်အတွင်းရှိ KIA တပ်ရင်းတပ်ဖွဲ့တွေနဲ့ဆက်စပ်တဲ့နေရာမှာအရေးပါတဲ့ဒေတာတစ်ခုဖြစ်ပါတယ်။ကချင်လူလိုက်တပ်မတော် KIA ကစစ်ဦးစီးချုပ်အသစ်ကိုခန့်အပ်လိုက်ပါတယ်။ KIA အနေနဲ့လစ်လပ်သွားတဲ့စစ်ဦးစီးချုပ်ယာတုနေရာကိုဒုစစ်ဦးစီးချုပ်ဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးအောင်ဆန်းလာကိုတာဝန်လွှဲပြောင်းခန့်အပ်ပေးခဲ့တယ်လို့ KIA ပြန်ကြားရေးတာဝန်ခံကပြောပါတယ်။အခုအသစ်ခန့်အပ်လိုက်တဲ့စစ်ဦးစီးချုပ်ဟာ1985ဒီဇင်ဘာလကလေးက KIA ထဲကိုဝင်လာတဲ့သူဖြစ်ပြီးကျောင်းဆရာဟောင်းတယောက်ဖြစ်တယ်လို့စာရေးဆရာတယောက်လည်းဖြစ်တယ်လို့ကချင်သတင်းမီဒီယာတွေမှာဖော်ပြထားကြပါတယ်။ဒုတိယဗိုလ်ချုပ်ကြီးအောင်ဆိုင်လာဟာ2015ခုနှစ်လောက်ကစပြီးဒုစစ်ဦးစီးချုပ်တတာဝန်ကိုထမ်းဆောင်လာခဲ့သူဖြစ်ပြီးတော့ဆယ်နှစ်အကြာမှာအခုလိုမျိုးစစ်ဦးစီးချုပ်ဖြစ်လာတာပါ။ KIA ရဲ့စစ်ဦးစီးချုပ်ဟောင်းဒုတိယဗိုလ်ချုပ်ကြီးခေါင်လုံးကတော့မေလ23ရက်နေ့ကအသေးရောဂါနဲ့ကွယ်လွန်သွားတာဖြစ်ပါတယ်။ရခိုင်ပြည်နယ်ပညာရေးမှူးရုံးကဒုတိယညွှန်ကြားရေးမှူးကိုစစ်ကောင်စီကဖမ်းဆီးသွားပါတယ်။ပြည်နယ်ပညာရေးမှူးရုံးကဒုတိယညွှန်ကြားရေးမှူးဦးညီထွေးကိုမေလ24ရက်နေ့တုန်းကစစ်ကောင်စီရဲ့စစ်ပဲ့ရေးရလုံခြုံရေးတပ်ဖွဲ့ဆရာဖာကစစ်ဆေးမေးမြန်းဖို့ရှိတယ်ဆိုပြီးဖမ်းဆီးခေါ်ဆောင်သွားတာဖြစ်ပါတယ်။မေလ30ရက်နေ့အထိအဆက်အသွယ်မရသေးလို့မိသားစုဝင်တွေကစိုးရိမ်နေကြတယ်လို့လည်းနင်းဆက်တူတွေကပြောပါတယ်။ပါကြောင့်ဖန်းစီတွားတဲ့ဆိုတာကိုအတိအကျမသိရသေးပေမဲ့မိုးခါမုံတိုင်းကာလကငွေကြေးကိစ္စကိုအကြောင်းပြပြီးဖန်းစီတွားတယ်လို့လည်းနီးဆက်တူတွေကပြောပါတယ်။နီးဆက်တူတချို့ရဲ့ပြောပြချက်အရကတော့ဒုတိယညွှန်ကြားရေးမှူးဦးညီထွေးကိုဆရာဖတ်ကစစ်ဆေးမင်းမြန်ပြီးတဲ့နောက်မေလ29ရက်နေ့ညပိုင်းအချိန်မှာဆရာဖတ်ရုံးကနေစစ်တွေအမှတ်1ရဲစခန်းကိုပြောင်းရွှေ့ထားကြောင်းလည်းသိရပါတယ်။ကရင်ပြည်ကွန်ကရစ်မြို့အမှတ်4ရပ်ကွက်မှာတိုက်ပွဲလက်ကျန်မြေမြုပ်မိုင်းနေမိပောက်ကွဲမှုကြောင့်အမျိုးသမီးတစ်ယောက်ခြေထောက်ပြတ်သွားတယ်လို့ဒေသခံတွေကတလွင်ထိုင်းမှုပြောပါတယ်။မေလ28ရက်နေ့နေ့လယ်2နာရီအချိန်လောက်မှာနေရက်ကိုပြန်လာတဲ့အသက်50ကျော်အရွယ်အမျိုးသမီးတစ်ယောက်ကအိမ်ချန်စီယိုနားမှာအဝတ်လန်းနေတဲ့အချိန်မြေမြုပ်မိုင်းနေမိသွားတာဖြစ်ပါတယ်။မြေမြုပ်မိုင်းနေမိတာကြောင့်အဲ့ဒီဒေသခံအမျိုးသမီးဟာဘယ်ဘက်ခြေထောက်ပြတ်သွားပြီးညာဘက်ခြေထောက်ခြေတလုံးနဲ့ပောက်ပြဲဒဏ်ရာတွေရရှိခဲ့ပါတယ်။မြေမြုပ်မိုင်းပောက်ကွဲမှုကြောင့်ပြင်းထန်ဒဏ်ရာရရှိသွားတဲ့အဲ့ဒီအမျိုးသမီးကိုဒေသခံတွေရဲ့အကူအညီနဲ့ကော့ဂရိတ်ပြည်သူ့ဆေးရုံကြီးကိုပို့ဆောင်ပေးထားပါတယ်။ပြီးခဲ့တဲ့မေလ14ရက်နေ့တုန်းကလည်းကော့ဂရိတ်မြို့အမှတ်2ရပ်ကွက်ဝင်းကြီးကွက်တဲ့ပိုင်းမှာတိုက်ပွဲလက်ကျန်လက်နက်ကြီးပောက်ကွဲမှုကြောင့်နေရက်ကိုပြန်လာတဲ့စစ်ဘေးရှောင်အမျိုးသားတစ်ယောက်ထိမှန်ပြီးတော့သေဆုံးသွားခဲ့ပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခု
ဆက်ပြီးတော့သတင်းတော်တွေကိုတင်ဆက်ပေးသွားမှာပါ။နေရက်ကိုပြန်ဝင်လာကြတဲ့မွန်ပြည်နယ်တဲ့ကဂျိုင်းမြစ်ဒေသခံတွေကိုစစ်ကောင်စီကအနီးကပ်စောင့်ကြည့်နေတယ်လို့ဆိုပါတယ်။ဘလို့စောင့်ကြည့်နေတာလဲ။ဘာကြောင့်လဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ကတင်ဆက်ပေးထားပါရ။ဂျိုင်းမြစ်ဒေသကနေရက်ပြန်ဝင်လာတဲ့ဒေသခံတွေကိုရော်ရက်အဝင်ထွက်နေရာတွေမှာစစ်ကောင်စီတပ်သား20ဦးထက်မနည်းနေ့တိုင်းစခန်းချနေထိုင်ပြီးတော့ဒေသခံတွေကိုစစ်ဆေးမှုတွေလှုပ်ဆောင်နေတယ်လို့ဒေသခံတွေကနေသိရပါဗျ။စစ်ကောင်စီကဒေသခံတွေရဲ့လှုပ်ရှားမှုတွေကိုအနီးကပ်စောင့်ကြည့်နေပြီးတော့တော်လိုင်းရဲ့တပ်ဖွဲ့တွေရဲ့အကြောင်းတွေကိုလည်းမေးမြန်းမှုတွေလှုပ်ဆောင်နေတယ်လို့ဂျိုင်းမြစ်ဒေသကနေဒေသခံတူကအခုလိုပြောပြထားပါဗျ။ကားနဲ့သွားလာတာလို့ဆိုရင်ဘယ်သွားမလဲသူတို့မေးတယ်။ကားကောင်းစားတွေဆိုရင်လိုင်စင်ရှိလား။အဲ့လိုမစီမဆိုင်တာတွေမေးတယ်။ကော့တွန်ကော့ပနော့ကလာတဲ့သူတို့ဆိုရင်တချို့ကဗမာစကားပြောမတတ်တဲ့သူတို့ဆိုရင်သူတို့စိတ်တက်ကရိုက်နှက်တာတွေရှိတယ်။အခုရာသီကတော့ကျောင်းအနှံ့ရေးသတင်းပတ်ဖြစ်သတ်မှတ်ထားတဲ့အတွက်စစ်ဆောင်နေရတဲ့ကျောင်းတွေအရွယ်သူတွေကျောင်းထက်နိုင်ဖို့ဆိုပြီးတော့ချောင်းဆောင်ခယုံကူနဲ့မော်လမြိုင်မြို့ကနေစစ်ရှောင်နေတဲ့မိဘတွေကနေရက်ပြောင်းဝင်လာတာဟာ80ရာခိုင်နှုန်းခန့်ရှိနေတယ်လို့နေရက်ပြောင်းဝင်လာတဲ့သူတွေကနေသတိသိရပါဗျ။စစ်ကောင်စီခမွန်ပြည်နယ်ဝန်ကြီးချုပ်ကတော့နေရက်ပြောင်းဝင်လာတဲ့ဒေသခံတွေရဲ့လုံခြုံရေးအတွက်တာဝန်ယူဆောင်ရွက်ပေးမယ်လို့ဆိုထားပေမဲ့လည်းစစ်ကောင်စီတပ်သားတွေကပဲလုံခြုံမှုမရှိအောင်ဆောင်ရွက်နေတယ်လို့အထက်ပါဒေသခံကဆက်လက်ပြောထားပါဗျ။အခုလိုမျိုးစစ်ကောင်စီကစစ်ဆေးမှုတွေလောက်ဆောင်နေတဲ့အတွက်အရေးပေါ်ကိစ္စအစာရမှုမရှိရင်တွာလာသူတွေနဲ့ပြီးတော့နေရပြောင်းဝင်သူတွေများနေပေမဲ့လည်းမူလအခြေအနေအတိုင်းပြန်လည်လည်ပတ်နိုင်တာမရှိသေးဘူးလို့တရဏာဒေသခံတူကအခုလိုပြောဆိုထားပါဗျ။ချန်ထောင်းစကလေးပေါ့နိုင်ရတယ်။ချာဒီရောမှာကဈေးဆိုင်တွေရွှေဆိုင်တွေပြန်ဖွင့်နေတာတော့ရှိတယ်။ဒါပေမဲ့တရောနဲ့တရောတော့ဝင်သွားတွာလာတွေမလုပ်ရင်းနေကြဘူး။တရဏာရွာဘက်မှာဆိုရင်အရေးကြီးကိစ္စမရှိရင်ပြန်သွားတွာလာတာတော့မရှိဘူး။ညနေ6နာရီလောက်ဆိုရင်လမ်းမှာတယောက်မှမထွက်ရကြတော့ဘူးပြီးခဲ့တဲ့စီပလီပခအတွင်မှာလဲစစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်ကောင်စီတပ်သားတွေဟာလိုင်ပိုင်းဆိုင်ရာကျူးလွန်မှုတွေရှိခဲ့ပြီးတော့ဒေသခံတွေတပ်ဖြတ်ခံရတဲ့ဖြစ်စဉ်တွေလည်းရှိနေတယ်လို့မွန်ပြည်လူ့ခွင့်ရေးဖောင်ဒေးရှင်းဟာဖော်မ်ကနေသိသိရပါတယ်ရှင်ခရနီပြည်ကြားကလာအုပ်ချုပ်ရေးကောင်စီ IEC ရဲ့စီမံမှုနဲ့ဒီမော့ဆိုကနေထိုင်းနယ်ဆက်မဲဆက်ကိုရင်လိုက်ပြေးဆွဲတာ9လနီးပါးရှိပြီဖြစ်ပါတယ်။အကျိုးမြတ်ရပြီလားဘလို့အခြေအနေမျိုးရှိနေတယ်လဲဆိုတာကိုတော့ကနရဝတီ Time ကမော်လင်းမြာစူးစီးထားပါတယ်ရှင်။အခုချိန်ထိတော့အကျိုးအမြတ်မရရှိသေးပဲအရှုံးနဲ့သာရေဆိုင်နေရတာဖြစ်တယ်လို့ IEC ရဲ့တည်ယူပို့ဆောင်ရေးဌာနခွဲရဲ့ညွှန်ကြားရေးမှူးကိုတန်ချောင်းကကန်ရာဝရီထိုင်းကိုပြောပါတယ်ကျွန်တော်တို့ကဒီရေလိုင်းပြည့်တွဲချင်းမြင့်ညင်စည်းကိုIC တွဲအကုန်ဝေတချောင်းကိုတသိန်းခွဲတသိန်းခွဲအဲ့လိုပေါ့နော်ကျွန်တော်တို့ဟိုတွဲလာတော့ IC တွဲကတော့ဒီအကုန်ဝေရတယ်ပေါ့နော်ဒီဟိုစမန်ကကားနဲ့နာမှုနဲ့ကားအောင်တာတူးစီဒီကတော့သူမြမပြောနိုင်ရင်မောင်းနေရင်နောက်လိုက်တော့ရင်နင်းရင်တော့ပြည့်စီပြန်လည်းပြည့်ပြင်းမို့တဲ့တော့ကဈာထဲမှာလူတွေကုန်နေတိတ်မရှိဘူးကိုကုန်ကိုဖြစ်ပြီးပြန်တင်ပို့ရောင်းရတဲ့ဟာမျိုးပေါ့နော်အနည်းငယ်ကာမိအောင်ဆိုတဲ့ဟာမျိုးတွေအဲ့လိုလောက်ယူရတယ်ပေါ့ဟုတ်လက်တော်မှာရင်လိုင်းတလိုင်းအတွက်ကားတစီးကိုလူဦးရေအများဆုံး15ဦးထိတည်ဆောင်နိုင်ပေမဲ့6ဦးထိသာခီးတဲ့အများဆုံးစီးကြတယ်လို့သူကပြောပါတယ်။စီးနေလာတဲ့ခီးတဲ့ပုံမှန်မရှိပေမဲ့ရင်လိုင်းကိုတော့ပုံမှန်ပြည့်စွဲနေတယ်လို့ဆိုပါတယ်။ရင်လိုင်းကိုတစ်ပတ်တစ်ကြိမ်ပြည့်စွဲပေးနေပြီးလူတဦးအတွက်ရင်လိုင်းခကျပ်ငွေ3သိန်းထိပေးရပါတယ်။မိုးရွေကာလမှာလမ်းခီးပုံမှုခက်ခဲတာကြောင့်ခီးစီပိုချသွားနိုင်ပေမဲ့ပုံမှန်အတိုင်းဆက်သွားပေးနေတယ်လို့ညိုချိုင်းမှုကိုတန်ချောင်းကဆွပြောပါတယ်။ဘာလန်းချင်းနေနဲ့ရာဒီဥတုချင်းနေနဲ့ကြည့်ရမှာပုံမှန်လိုက်စူးစမ်းတော့ပဲမယ်ဒါပေမဲ့အဲဒီဟိုမိုးမရွာတဲ့ရွာတဲ့ကိုခီးရောက်ဖို့ကတော့ပုံမှန်တိုင်းဖြစ်ချင်မှဖြစ်မှာပေါ့နော်။အဲတော့ကျွန်တော်တို့အရင်ကကျွန်တော်တို့တနင်္လာသွားတယ်တနင်္လာနေ့ညနေရောက်တယ်ဆိုတဲ့ဟာမျိုးဖြစ်ချင်မှဖြစ်လိမ့်မယ်ဖြစ်ကောင်းဖြစ်လိမ့်မယ်ပေါ့နော်
တကြပြောလို့မရဘူး။တညာအကြီးလည်းဖြစ်ကောင်းဖြစ်မယ်။တနိုင်ဆုံးတော့ကြိုးစားပြေးဆွဲသွားမယ်လို့တော့ရည်ရထားတယ်ပေါ့နော်။လှစီရင်လိုင်းတွေပြေးဆွဲရတာကနေရရှိတဲ့အခုတွေနဲ့ရည်လိုင်းလေပတ်ဖို့တာဝန်ယူဆောင်ရွက်နေရတဲ့ဝန်ထမ်းတွေကိုလှစာဖြစ်ပြန်ပေးတာရှိပြီးကျန်ရှိတဲ့ငွေတွေကိုတော့ IEC ဗဏ္ဍာငွေတွေကိုပေးဆောင်သွားတယ်လို့သိရပါတယ်။ဒီမော့ဆိုမက်ဆက်ပြေးဆွဲတဲ့ရည်လိုင်းကို IEC ရဲ့ကူတန်းရောင်းဝယ်ရေးရင်းနှီးမြှုပ်နှံမှုနဲ့ပို့ဆောင်ဆက်တွေဌာနရဲ့တည်ယူပို့ဆောင်ရေးဌာနခွဲကနေဆောင်ရွက်နေတာဖြစ်ပါတယ်။စစ်ကောင်စီလက်အောက်ခံအကျဉ်ဦးစီးဌာနကမေလတတိယပတ်ကစလို့ထာဝန်စာပို့တာနဲ့ပတ်သက်ပြီးခန့်သက်ချက်တွေကိုထပ်တိုးလိုက်ပါရယ်လက်ရှိနိုင်ကျင်းတွေရဲ့ထောင်ထွင်းအခြေအနေကဘယ်လိုရှိနေလဲအကျဉ်ထောင်တွေတဲကနိုင်ကျင်းအမျိုးသမီးတွေအပေါ်လူခွင့်ရေးချိုးဖောက်နေမှုအခြေအနေတွေအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ပေးပါမယ်ရှင်စစ်ကောင်စီလက်အောက်ခံအကျဉ်ဦးစီးဌာနကမေလ22ရက်နေ့မှာထာဝန်စာပို့တဲ့သူတွေဟာမိသားစုဝင်တွေကိုပဲခွင့်ပြုတော့မယ်လို့သတ်မှတ်ပြီးနောက်နိုင်ကျင်းတွေရဲ့ထောင်သွင်းအခြေအနေကပူတင်းကျလာတယ်လို့နိစပ်သူတွေကပြောပါတယ်။နိုင်ကျင်းတွေထဲကအမျိုးသမီးနိုင်ကျင်းတွေကိုတိုက်ပိတ်တာ၊ရိတ်ခါလျှော့ချတာ၊လင်ဘဲဆိုင်ရာစော်ကားတာစတဲ့လူခွင့်ရေးချိုးဖောက်မှုတွေကိုကျူးလွန်နေတဲ့အပြင်ကျန်းမာရေးဆောက်ရှောက်မှုကိုလည်းပိတ်ပင်ခံထားရတယ်လို့နိုင်ငံရေးအကျဉ်းသူများအဖွဲ့ WOPP ရဲ့ပြန်ကြားရေးတာဝန်ခံမှဇင်မီတက်ကပြောပါတယ်။ဒီဟိုအပြင်ကနေပြန်ဝင်ပြီဆိုလို့ရှိရင်ပဲဖြစ်ဖြစ်အထဲမှာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးဒီ menstruation လာတဲ့အချိန်လေးဆိုလို့ရှိရင်လည်းညီမတို့ဒီရုံးပြန်ပေါ့နော်ရုံးပြန်အနေထားနဲ့ဆိုရင်လည်းအဲ့လိုမျိုးကိုဒီညီမတို့မှာဒီလိုအခြေအနေဖြစ်နေပါတယ်လို့ပြောရင်တော့မရဘဲနဲ့ဒီအကျဉ်းသူတွေအားလုံးအခြားသောပေါ့နော်အားသာအကျဉ်းသူတွေရှိမှလည်းညီမတို့ဒီဟိုချုပ်ပြခိုင်းတာတို့ပါလို့ပေါ့အဲ့လိုမျိုးဖိနှိပ်မှုတွေလည်းရှိတယ်ဟုတ်လက်တော်မှာအင်းစိတ်ဒိုက်ဦးတာယာဝတီရမဲတင်းငင်းချံကြိုက်မရောတဝဲအဘူစားရှိတဲ့ထောင်တွေအပါအဝင်လူခွေရချိုးဖောက်နေတဲ့ထောင်ဆယ်ခုရှိပြီးအဲ့ဒီထောင်တွေထဲမန္တလေးဥပိုထောင်ကအရေးစဲဆုံးဖြစ်တယ်လို့နိုင်ကျင်းဟောင်းတွေကဆိုပါတယ်ဥပိုထောင်မှာဆန္ဒပြတဲ့နိုင်ကျင်းသူတွေကိုလက်စစ်ကျင့်ဆက်နဘတ်တို့ဝရင်တို့တန်တို့တွေနဲ့တွေးထွက်တန်ယူဖြစ်တဲ့ထိခိုက်နေကြပြီးတန်ရာသူတွေကိုဆေးကုသခွင့်မပေးတဲ့အပြင်အစာရေစာဖြတ်တာတိုက်ပိတ်တာစတဲ့လုပ်ရတွေကိုလည်းကျူးလွန်နေတယ်လို့မှဇင်မီတက်ကဆက်ပြောပါတယ်အမျိုးသမီးလှဆိုင်တုံးပစ္စည်းဆိုရင်တော့အပြင်ကနေတော့ထည့်ပေးလို့ရတယ်ပေါ့နော်အဲ့ဒီအပိုင်းကိုလည်းညီမတို့ဘက်ကစူးစမ်းပြီးတော့ထည့်ပေးနေတယ်ဒီလက်မိုင်းဆိုင်ရာခွဲခြားမှုကြတော့ဒီအထဲထဲမှာညီမတို့တွေကိုဟိုဖိနှိပ်ခံရတာပေါ့နော်ဖိနှိပ်ခံရတာဒီဟိုစေကန်းသွားတာပဲဖြစ်ဖြစ်ဒီကျမရေမကောင်းလို့ဈေးကန်းသွားတာပဲဖြစ်ဖြစ်တနေရာနေတနေရာသွားတာပဲဖြစ်ဖြစ်အဲ့လိုမျိုးဒီထောင်ဝင်နှံအမျိုးသမီးတွေကိုယ်တိုင်ရပါတော့ညီမတို့နှိုက်နှိုက်ချွတ်ချွတ်အဲ့လိုမျိုးအစ်စ်ခံရတာတွေရှိတယ်တခါကျညီမတို့ဒီ menstruation ဖြစ်နေလို့အဲ့လိုမျိုးဟိုအဆင်မပြေဘူးပြောတဲ့ကြားထဲကနေပြီးတော့ဒီအကျဉ်းသူအခြားသောအကျဉ်းသူတွေရဲ့အရှိမပေါ့နော်ဒီလိုမျိုးချုပ်ပြခိုင်းတာအဲ့လိုမျိုးတွေလည်းရှိတယ်အဲ့လိုဟိုအနှိုက်ခံရတာပေါ့နော်အဲ့ဒါမျိုးတွေလည်းကြုံတွေ့ရတယ်ဟုတ်လတ်တလောမှာမိသားစုဝင်တွေကပေးပို့တဲ့ထောင်ဝင်စာတွေကိုလည်းအစစ်စစ်စစ်ဆေးမှုတွေရှိပြီးတဆင့်ချင်းစီတိုင်းမှာအသိခံလိုက်ရတာတွေနဲ့ကြုံရလို့ရောက်လာတဲ့ထောင်ဝင်စာတွေကလည်းတော့ပုတ်တပုံတော့မရောက်တယ်လို့ဆိုပါတယ်။ဒါပြင်စီရင်ချက်မချသေးတဲ့နိုင်ကျင်းသူတွေကိုလည်းရုတ်ထုတ်ချိန်မှာလည်းသူတို့ရဲ့ရှေ့နေတွေကိုဖိအားပေးချိန်ချောက်ပြီးမိခိုးနဲ့အဖြေတွေကန့်တတ်တာတနနဲ့ထုတ်ချိန်တာမျိုးတွေပါကြုံရတယ်လို့နိုင်ကျင်းဟောင်းတွေကပြောပါတယ်2023ခုနှစ်ဖေဖော်ဝါရီလတရနေ့စအာနာတင်လိုက်တဲ့အရေးကစားပြီး2024ခုနှစ်မေလ29ရက်နေ့အထိဖမ်းဆီးထိန်းသိမ်းခံရတဲ့နိုင်ငံရေးအကျဉ်းသားပေါင်း 16,949 ယောက်ရှိတယ်လို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကထုတ်ပြန်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။